Okay, alo me, mình là ba, knowledge bạn cũng là training net, làm communication and ID, cho nó emoji YouTube channel này sẽ cho nó chú lại bài. Aku được học cho nó đi problem này vừa chấp ra lấy cái đó cho nó, mà cũng so office cho nó miti operation mà nó miti bashing mà phía này phía sẽ office receive mà về phía sẽ cho nó đó when what error application error so you phía bọn này đấy 0C 00142 error လေးကိုကျွန်တော်ကဖြည့်ရှင်းသွားမှာဖြစ်ပါတယ်ဒီနေရာမှာဖြည့်ရှင်းစရာနည်းလမ်းတွေအများကြီးရှိပါတယ် registry ကသွားဖြည့်ရှင်းတာမျိုးကျွန်တော်တို့ device image management ကိုခေါ်ပြီးတော့ internet app တွေကိုဖွင့်ပြီးတော့ကျွန်တော်တို့ online ကနေပြီးတော့ဖြည့်ရှင်းတာမျိုးတွေဒါမျိုးတွေလည်းရှိတော့ control panel ကနေmanually repair လုပ်တယ်နောက်ပြီးတော့ကျွန်တော်တို့ uninstall လုပ်လိုက်တယ်ပြီးတော့ reinstall ပြန်လုပ်တယ်ဒါမျိုးတွေလည်းရှိပါတယ်เนาะအဲ့တော့အဲ့ဒီ data မှာကျွန်တော်အထီးအောင်ဆုံးကအလွယ်ကူဆုံးလေးဖြစ်လေကျွန်တော်တို့ control panel ကလုပ်တာတွေဒါတွေကိုတော့ကျွန်တော် challenge ထားပြီးတော့ registry ရဲ့လုံကြီးကိုကျွန်တော်ကဖွင့်တက်လိုက်မှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ကြအောင် Okay အဲ့တော့ကျွန်တော်က registry ကိုတွားမယ် registry တွားဖို့တော့ဒီကတော့ window နဲ့နဲ့နှိပ်လိုက်တယ် window နဲ့နှိပ်ပြီးတော့ 𝐼𝐸𝐷𝐸𝐷 registry edit ကိုနှိပ်လိုက်တယ် registry edit ကိုနှိပ်လိုက်ပြီးရင်နောက်မှာ registry edit ကြာလာပါလိုက်ပြီဆိုရင်ကျွန်တော် window ကိုရှာတော့မယ်နော် window ကိုရှာတော့မယ်ဆိုတော့အဓိကပါအပြင်တော့ registry ကိုအခုမှထပ်ပြီးလုပ်ရဆိုရင်ကျွန်တော်တို့ကကျွန်တော် export လုပ်ပြီးထားပါနော်ဆိုလို့ရတယ် export မှာမိနေပြုမိနေကိုင်မိနေဆိုရင် export လုပ်လိုက်ပါလုပ်ဖို့လို့နေ file နှိပ်တယ် export နှိပ်တယ်စိတ်ကြိုက်နေလေးပြလိုက်မယ်စိတ်ကြံလေးပေးလိုက်ပြီးတော့ဥပမာစိတ်ကြံလေးပေးလိုက်မယ် EA ပေါ့စိတ်ကြံလေးပြတာပါ Okay REGISTR1 နော်အဲ့လိုလေးပြီးပြီးတော့မိမိမှတ်မဲ့နေရာလေးကိုသွားမယ်မိမိမှတ်ထားခြင်းတဲ့နေရာလေးဥပမာဒီဆိုဒီနော်ဒီမှာမှတ်ထားမယ် Okay အမှ save လုပ်လိုက်မယ်ကျွန်တော်တို့တော့မှာလဲအခုစက်ကဖြစ်နေ hacking local mission ကိုသွားမယ်ဘယ်ကောဖြစ်နေရလဲ software ဖြစ်နေတာ software ဖြစ်နေပြီးတော့ကျွန်တော်တို့ window and national technology window and window ကိုသွားမယ် window sorry အဲ့ဒါကိုသွားပြီးတော့ software ကိုသွားမယ် software ကိုသွားပြီးတော့ Microsoft ကိုသွားမယ် Microsoft ကိုသွားပြီးတော့ window and ကိုသွားမယ် Okay window and ကိုသွားမယ် window and မှာ current version ရှိတယ် current version ဝင်မယ် current version ထဲမှာ image excluding ရှိမယ် file image excluding file ရှိမယ် instrument file ရောက်ပြီး ion နဲ့မယ် keyboard က ion နဲ့လည်းမယ်နောက်ပြီးရင်တော့ image file excluding option နှိပ်မယ်ကြီးချမယ်ကျွန်တော်တို့အဲ့မှာကကျွန်တော်တို့ win web ရှိမယ်ပေါ့နော် Okay အဲ့မှာ okay ဒီမှာ win webကျွန်တော်တွေ့ပြီ win web ကိုတွေ့ပြီเนาะဒီမှာ okay win web ကိုတွေ့ပြီเนาะဒီမှာ win web ကိုတွေ့ပြီ okay ဒီမှာ win web တွေ့ပြီအဲ့ဒီ folder တစ်ခုလုံးကိုကျွန်တော်တို့ right click နဲ့ကျွန်တော်တို့ delete နဲ့လိုက်ကျွန်တော်ဒီမှာတော့ဖြတ်မယ်ပြတော့ကျွန်တော်ရဲ့ဆက်က error တက်ထားသေးเนาะဒီကောင်အဲ့တော့ဒီကောင်လေးကိုဖြတ်လိုက်မယ် okay ဒီကောင်လေးကိုဖြတ်ပြီးရင်ကျွန်တော်တို့ဆက်ကို manually တရားကတော့ကျွန်တော်တို့ exploit ရတာမဟုတ်ဘဲနဲ့ window exploit ရတာမဟုတ်ဘဲနဲ့တခါတည်းကျွန်တော်တို့ကfully ကျွန်တော်တို့ 100% နဲ့ restrict ချလိုက်စက္ကန့်နဲ့ restrict ကိုပြောတာပါเนาะအဲ့ဒါပြီးရင်တော့မှကျွန်တော်တို့ကပြန်တက်လာ okay အဲ့လောက်မှာကျွန်တော်အဆင်ပြေဆို DSM ကျွန်တော်တို့ command prompt သုံးမယ်เนาะအဲ့ဒါလေးကလည်းရှင်းနေကျွန်တော်တို့က DSM DSM ပြီးတော့ online ကျွန်တော် check health နောက်ပြီး restore health ဒါမျိုးတွေအကုန်လုံးလုပ် okay အဲ့ဒါရေးပြီးရင်တော့ကျွန်တော်တို့က control panel တို့ဘာတော့ကနေသွားပြီးတော့လုပ်မယ်ဒါလေးတွေကိုတော့ကျွန်တော် challenge ထားမယ်အရင်ကို use ရှင်းလေပို့ပါတယ်เนาะOkay အဲ့တော့ဒီဟိုပြတဲ့ဉာဏ်တွေဒေတာမှာကျွန်တော်တခုမှတခုနဲ့ညီပါတယ်ဒါကတော့မိမိကန်တွေတဲ့စက်ပေါ်မှာကျွန်တော်အမြဲတမ်းပြောပါတယ်မိမိကန်တွေတဲ့စက်ပေါ်မှာကျွန်တော်တို့ပြီးပြီးတော့ဖြည့်ရှင်းရမယ်ပေကောဘယ်လိုအရင်လုပ်ရမယ်ဆိုတာကိုသိထားပါနဲ့အဲ့တော့ဒီတော့ဘယ်အောင်ဘယ်လိုအရင်လုပ်ရမယ်ပေကောဘယ်လိုလုပ်မယ်အဲ့ဒီကောင်လေးတွေကိုလည်း concept မိကျွန်တော်တို့ကရှင်းရှင်းတတ်ဖို့လိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်မြတ်က comment တူတူ messenger မှာ like ရောက်နည်းနည်းနှံ့ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်